ရိုမေးနီးယားမှာလက်ကင်ဖုံးမီးရောင်တွေစုပေါင်းထွန်းညှိပြီးတော့အစိုးရကိုဆန္ဒပြခဲ့တဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရိုမေးနီးယားနိုင်ငံမှာလက်ကင်ဖုံးမီးရောင်တွေစုပေါင်းထွန်းညှိတဲ့အစိုးရစန့်ကျင်ရေးဆန္ဒပြပွဲတစ်ခုကိုကျင်းပပြုလုပ်ခဲ့ပါတယ်။ဩဂတ်စ်လ10ရက်နေ့ကဆန္ဒပြပွဲဟာရူမေးနီးယားအလို့သမားအဖွဲ့အစည်းအချုပ်ရဲ့ဦးဆောင်မှုကြောင့်ပေါ်ပေါက်လာတာဖြစ်ပါတယ်။ဘူခါရက်စ်မြို့တော်အပဝင်မြို့ကြီးတော်တော်များများမှာအလို့သမားထောင်ပေါင်းချီစုပေါင်းပြီးလက်ကင်ဖုံးမီးရောင်တွေထွန်းညှိကင်မြောင်ရင်းနဲ့အစိုးရကိုဆန္ဒပြခဲ့ကြတာပါ။ပြပရောက်ရူမေးနီးယားအလို့သမားတွေရဲ့ရပိုင်ခွင့်နဲ့လုံခြုံရေးကဏ္ဍတွေကိုအစိုးရကမျက်ကွယ်ပြုထားတယ်ဆိုတဲ့ဆွဆွဲချက်နဲ့အခုလိုမျိုးဆန္ဒပြခဲ့ကြတာပါ။ဘူခါရက်စ်မှာတော့ဆန္ဒပြသူအချို့ကလုံခြုံရေးတပ်ဖွဲ့ဝင်တွေချထားတဲ့အတားအဆီးတွေကိုကြော်ဖြတ်ပြီးအစိုးရအဆောက်အအုံတွေစီကိုဝင်ရောက်ဖို့ကြိုးပမ်းခဲ့တဲ့အတွက်ကြောင့်ညရေရုံဘုံတွေနဲ့ပြစ်ခတ်ပြီးတော့လူစုခွဲခဲ့ရတဲ့အခြေအနေတွေလည်းဖြစ်ပေါ်ခဲ့ပါသေးတယ်။အဓိကရုံးနှိမ်နင်းရေးရဲတွေကပြဿနာကိုစိုးရွားအောင်ရည်ရွယ်ချက်ရှိရှိလှုံ့ဆော်ခဲ့သူအချို့ကိုဖမ်းဆီးခဲ့ကြောင်းလည်းပြောပါတယ်။ဒီလိုမျိုးအပြန်အလှန်ခိုက်ရန်ဖြစ်ပွားမှုတွေအတွက်လူပေါင်း100ကျော်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါဗျ။